နှုတ်ဆိုတဲ့ Facebook ပေါ်မှာတင်လိုက်တဲ့ဗိုလ်ချုပ်ခေါင်မာရဲ့ဒီကျော်မျိုးမင်းရဲ့ပုံနဲ့ကျော်စိုးဦးရဲ့ပုံကိုတင်မှစလုံးလေးတစ်လုံးပဲရေးလိုက်တာဒါခင်ဗျားတို့သိထားမှာပေါ့เนาะအများကြီးမရေးဘူးအားလုံးကိုခင်ဗျားတို့ကျွန်တော်တို့ကပြောပြတယ်ကချင်ပြည်နယ်အကြောင်းနေเนาะကချင်ပြည်နယ်နဲ့ပတ်သက်တဲ့ဇေယျသတင်းနေမြေပြင်မှာဟုတ်တာတွေမှန်တာတွေကိုခင်ဗျားတို့ပြောစေချင်တာအမှန်တရားပေါ့အမှန်တရားကိုလက်ခံစေချင်တာဆိုလိုတာကွာမောကနော်ပြည်ရဲ့ဗိုလ်ချုပ်ကွာမောကကျွန်တော်ပုံလေးပါတယ်နောက်ဟိုပြီးပေးကကျော်စိုးပုံပါတယ်နှစ်ယောက်ပုံပါတယ်အဲ့ပုံလေးကိုတင်ထားပြီးတော့ note NOD note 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 ဆိုပြီးတော့ Facebook မှာသူ Facebook မှာအဓိပ္ပာယ်တမျိုးနဲ့ကွာမောတင်ပါအခုကခင်ဗျားတို့ကမြေပြင်လဲခင်ဗျားတို့ကရောက်ခဲ့တာမရှိဘူးမြေပြင်တည်င်းလဲအတိအကျမသိဘူး lobby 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 လုံနေတဲ့အချိန်ဒီကလကလမျိုးမှာပေါ့ကျွန်တော်တို့ဆိုလိုချင်တာအခုကျွန်တော်တို့ဒီအခုလက်ရှိဖြစ်ပြနေတဲ့ကျွန်တော်တို့စီရေးအချိန်ရပေါ့ဒီနှုတ်ဆွဲစကလုံးရဲ့နောက်ွယ်မှာဒါကအခုလက်ရှိတော့အနေထားတရားကိုနိုင်ငံရေးအခင်းကျင်းစီရေးအခင်းကျင်းအနေထားတရားကိုကျွန်တော်တို့ကပြောစေချင်တာအဲမဟုတ်မမှန်နဲ့ခင်ဗျားတို့ကဒီတည်င်းနေ KIA ကဘယ်လိုဟိုတိုင်းသားလက်နက်ကိုင်ကဘယ်လိုအဲလိုင်းပေါ်မှာ lobby လုပ်နေတဲ့ခင်ဗျားတို့ရဲ့မဟုတ်မမှန်တည်င်းနေကြောင့်ကျွန်တော်တို့ပြည်သူတွေစေတုခါရောက်ရတယ်ကျွန်တော်တို့အခုလက်ရှိစေရေးမှာဒါပြည်သူတွေဆိုဝေစဝါဖြစ်ရတယ်ပြည်သူဘက်ကနေမမှန်အမှန်တရားအတိုင်းယက်တည်နိုင်တယ်ခင်ဗျားတို့ကဒီ lobby လုပ်တယ်ဆိုရင်တော့ဒီစကလုံးကျွန်တော်တို့သုံးเสียရမလို့ဆိုလိုတာတပ်ပြီးမှအခုလက်ရှိဖြစ်ပြက်နေတဲ့ကဏ္ဍတရားကိုခင်ဗျားတို့ကကျွန်တော်တို့ပြောပြတယ် KIA PDF အကြမ်းဖက်ခင်ဗျားတို့ကသုံးလုံးတယ်စစ်တပ်ခင်ဗျားအကြမ်းဖက်လို့ခင်ဗျားတို့ပြောရဲလား lobby လုပ်ရဲသလားနော်စစ်တပ်ဒီတိုင်းပြည်နဲ့ပြည်သူလူထုတဲ့ကိုကြိုးပြုတဲ့အနေထားတရားမှာဆိုရင်ဒီတိုင်းသားလက်နက်ကင်နဲ့ PDF လက်နက်ကင်တွေကျွန်တော်တို့ဒီအားလုံးကဒီစစ်အာဏာရှင်ကိုကျွန်တော်တို့ကတွန်းလှန်တိုက်ခိုက်တဲ့အနေထားမျိုးမှာမရှိဘူးသူတို့ဘက်ကနေမှာပြည်သူဘက်မှာမပြည်သူဘက်ကနေရဲရဲဝံ့ဝံ့ပြည်သူနဲ့အတူတသားတဲ့ယက်တိခဲ့တယ်ဆိုရင်ဒါကဒီစစ်ရေးတွေကျွန်တော်တို့ဒီတော်လှန်ရေးတွေဆိုပေါ်ပေါက်ခဲ့မှာမဟုတ်ဘူးစစ်တပ်ဒီအခုအာဏာရှင်ဒီတိုင်းပြည်မှာရှိခဲ့ကြတဲ့ကအနာရှင်နဲ့အုပ်ချုပ်ခဲ့ကြတဲ့ကတိုင်းပြည်နဲ့ပြည်သူလူထုပေါ်မှာကောင်းကျိုးပါတစ်ခုမှပြုတာမရှိဘူး။နော်ခင်ဗျားတို့သိထားမှာ။နှုတ်ဆွဲစကလုံးရဲ့နောက်ွယ်ရဲ့အကြောင်းရင်းကဒါခင်ဗျားတို့စဉ်းစားဘာဖြစ်လို့လဲဆိုတော့မကြောက်ပါနဲ့။အကြောက်တရားဒီခင်ဗျားတို့ကဒီအကြောက်တရားဘာဖြစ်လို့ခင်ဗျားတို့ဖြစ်သွားတာလဲဆိုတော့ကိုယ်ဘက်ကဒီကလောင်ခင်ဗျားတို့ကလောင်ရှင်လို့ပြောတယ်။ဒါခင်ဗျားတို့ကပြည်သူရဲ့ကလောင်ရှင်မဟုတ်ခင်ဗျားစစ်တပ်စစ်ကောင်စီရဲ့ကလောင်ရှင်ဖြစ်နေတာခင်ဗျားတို့ကအဲ့ဒါကိုခင်ဗျားတို့ကကောက်ကစားတိထားဖို့လိုတယ်။အမှန်တရားတွေခင်ဗျားတို့ပြောနေတယ်ဆိုရင်ခင်ဗျားတို့ဘက်ကနေပြီးမှမယက်တည်ပြီးမှအားလုံးကထောက်ခံမှာ။ line ပေါ်မှာခင်ဗျားတို့တင်လိုက်တဲ့ဒီစကလုံးဒီတလုံးထဲကနေပြီးမှခင်ဗျားတို့အဲ့လောက်ထိအောင်ဖြစ်သွားတယ်ဆိုရင်ခင်ဗျားတို့ရဲ့အနေထားတရားကတော့ဒါစဉ်းစားကြည့်ပေါ့။အမှန်တရားအတွက်ယက်တည်ပါ။တရင်သမားတယောက်ကိုကလောင်နဲ့ကင်ထားတဲ့တရင်သမားတယောက်ကို note ဆိုပြီးရေးတာ။သူရေးခဲ့တယ်။သူတမိုင်းနဲ့ကျွန်တော်ဘာမှမပြောဘူး။ကျွန်တော်ကကလောင်မရှိကလောင်မရကျွန်တော်ဘာမှမရှိကလောင်မရှိရအဲ့တော့ तू က note ဆိုတာကအတိတ်ပဲရှင်းရှင်းလေးပဲအတိတ်ပဲနှစ်မျိုးသုံးမျိုးတော့ထွက်တယ် तू ရင်ထဲမှာ तू ဘာကိုရည်ရဲဆိုတာ तू သိတယ်ကျွန်တော်ကဘာမှပြောစရာအကြောင်းမရှိဘူးပြည်သူတွေနဲ့ခေါ့ကိုစဉ်းစားလို့ရတယ်ခင်ဗျားပြည်သူတွေစဉ်းစားလို့ရတယ်စဉ်းစားကြည့်ပါဒီကွန်မောဘာကိုရည်ညွှန်းတာလဲဘုရုပ်ကွန်မောတော့ဒီနေရာကျွန်တော်ပြောချင်ပါတယ်ခင်ဗျားလည်းကျွန်တော်ရုပ်တံကိုကြည့်ရင်ကြည့်ပါလားကျွန်တော်ဘုရုပ်ကွန်မောကျွန်တော်တွေးပြီးကျွန်တော်အဖေရဲ့လို့ရှိပါတယ်ပေါ်ရင်ကျွန်တော်အဖေရဲ့လို့ရှိပါတယ်အဲ့တော့ဘုရုပ်ကွန်မောအနေနဲ့လေခင်ဗျားဒီရုပ်တံကြည့်မိတယ်ဆိုရင်တေချာစဉ်းစားပါယူလို့စသားခင်ဗျားဘာယူချက်လဲကျွန်တော်လုပ်လိုက်တာလဲဆိုတဲ့အထိပဲခင်ဗျားကိုယ်စဉ်းစားပါစဉ်းစားပါပြီးရင်ကျွန်တော်ကတော့ဘာမှပြောစရာအကြောင်းမရှိဘူးခင်ဗျားရှင်းရှင်းပြောရရင်ခင်ဗျားယူချက်ကိုခင်ဗျားသိတယ်ခင်ဗျားဘာလို့လို့ကျွန်တော်တို့ကတော့ကလောင်ကလွဲရင်ဘာမှမရှိတဲ့လူတွေအဲ့တော့ရှင်းရှင်းလေးကျွန်တော်တို့ကတတိရှိရှိပဲရင်ကော့ပြီးနေမယ်တတ်နိုင်ဘူးကျွန်တော်တို့ကဂျန်လစ်ကိုလို့ကိုလို့ရှင်းရှင်းကျွန်တော်တို့ငင်းချင်းလမ်းကြောင်းကိုသွားဖို့ပဲတုံအားပေးမယ်တိုက်တော့မယ်ခင်ဗျားဒီနေ့လက်နက်ကင်ထားတာနေငင်းချင်းလမ်းကြောင်းပေါ်တက်အဲ့ဒါကျွန်တော်လက်ခုပ်တည်မယ်အေးတကယ်လို့လက်ခုပ်ငင်းချင်းလမ်းကြောင်းမတက်ဘဲတနက်ဆက်ကင်တိုင်းကျွန်တော်လက်ခုပ်မတည်ဘူးဒါရှင်းဆုံးပြောတာငင်းချင်းလမ်းကြောင်းပေါ်တက်လက်ခုပ်ကြည့်မယ်ပြီးရင်ကချင်တိုင်းသားအမျိုးသားကောင်းဆောင်ဖြစ်အဆင့်တောင်ရအောင်ကူးလက်ခုပ်ကြည့်မယ်အဲ့ဒါလိုမဟုတ်ဘဲနဲ့လက်နက်ပဲကင်ထားပြီးကချင်မျိုးသားကချင်ပြည်သူလူထုအတွက်ဆိုပြောပြီးရွေပြီးတော့လက်နက်ပဲကင်ထားတယ်ကချင်ပြည်နယ်မှာဘုရားတို့တောင်ဘာမှလုံးမပေးဘူးဘယ်လမ်းမှလည်းဖောက်ပေးဘူးဘာမှတို့တောင်လုံးမပေးဘူးဆိုကြရရှင်းရှင်းလေးပဲကချင်ပြည်နယ်ဆိုတာကျွန်တော်ပြောတာသူ့နေတဲ့မိုင်ဂျာပုတ်ကကလေးပြောတာမဟုတ်ဘူးနော်မိုင်ဂျာနဲ့လိုင်စာပုတ်ကကလေးပြောတာမဟုတ်ဘူးကချင်ပြည်ကြီးနားလူနေရာမျိုးတကယ်ကချင်ပြည်နယ်တစ်ခုလုံးကိုလွှမ်းခြုံပြောဖို့လိုတာဆိုတော့ကျွန်တော်ဒီနေရာမှာယူလေးပြောမယ်ဘုရုပ်ကွန်မော်ဒီလက်နက်ကင်ခေါင်းဆောင်ဆင်မရှိတယ်ကချင်လူသားခေါင်းဆောင်ဆင်မရောက်သေးဘူးက
ကချင်မျိုးသားကောင်းဆောင်အဆင့်ရောက်ဖို့အခုသူဒီနေ့ပြရတဲ့လုပ်ရကသူ့ကိုယ်သူကချင်မျိုးသားကောင်းဆောင်တယောက်မဟုတ်ဘူးဆိုတော့ပြရတယ်ပြရတယ်အတူတူပဲအဲ့တော့ဝရုကောင်မောင်နေနဲ့ကျွန်တော်ဆက်သွယ်လို့ရမယ်ခင်ဗျားကျွန်တော်ဖုန်းဆက်လို့ရတယ်ဆက်ပါကျွန်တော်လည်းခင်ဗျားဖုန်းရရင်ကျွန်တော်ဆက်ပါဆက်မှာဆက်ပြီးတော့ဖြေးမှာလားဖြေးမှာဆိုရင်ကျွန်တော်တို့မင်းနဲ့ခင်ဗျားရဲ့ user ကျွန်တော် user အပြန်အလှန်ဖြေးကြမယ်ကျွန်တော်ပုံမှန်လေးလေးပဲပြောကြစကားပြောကြည့်ကြတာပေါ့ဘာလို့ဆိုကျွန်တော်တို့ကျွန်တော်ကတော့ပုံမှန်လေးပဲ channel ကြောက်နေတယ်ပုံမှန်လေးလေးပဲစကားပြောပါကျွန်တော်ယူလေးပြောတယ်အဲ့တော့ကျွန်တော်ဖုန်းနဲ့ဆက်ပြရကျွန်တော်ဖုန်းရုပ်ဖုန်းလေးဒီအောက်မှာရှိပြီလားဒီရုပ်တိုင်အောက်မှာပါပြီလားဖုန်းနံပါတ်ပါပြီလားရုပ်ဖုန်းဆိုပြီးကျွန်တော်တို့ဘုရုပ်ကောင်ကိုရုံးရပါကျွန်တော်စကားပြောချင်တယ်ရတယ်ကြည့်နေချင်းပြောကျွန်တော်ပြောမယ်ရှင်းတယ်ကျွန်တော်ပြောမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီတိုင်းပြည်အရေးနဲ့ပတ်သက်ရင်ခမည်းတော်တို့ထဲမှာတာဝန်ရှိရမှာဒီကချင်ပြည်နဲ့အရေးနဲ့ပတ်သက်ရင်ခမည်းတော်တို့ထဲမှာတာဝန်ရှိမှာကျွန်တော်ဗမာတယောက်မှာတာဝန်ရှိတယ်ဒီတိုင်းပြည်နဲ့ပတ်သက်ရင်ဗမာတယောက်မှာတာဝန်ရှိတယ်ဗမာဂျာနစ်ကျောင်းမှာတာဝန်ရှိတယ်ကျွန်တော်အဲ့လိုပဲယုံကြည်ထားတယ်ဒါကြောင့်မလို့ရှင်းရှင်းလေးပဲတကယ်လို့များတာကိုကိုကိုစိတ်စင်နေတာတရားမှန်လေဆိုရင်တိုင်းပြည်ပေါ်မှာကချင်ပြည်သူတို့ပေါ်မှာစိတ်စင်နေတာတရားမှန်လေဆိုရင်ကျွန်တော်ခင်ဗျားကိုဖိတ်ခေါ်ပါတယ်ဖုန်းပြောမယ်ဗီဒီယိုကောပြောမယ်ကြိုက်တဲ့အတိုင်းပြောတခါလေခင်ဗျားရဲ့ကချင်ပြည်တွေပေါ်ထားတဲ့ခင်ဗျားရဲ့စိတ်စင်နေကချင်ပြည်သူတို့ပေါ်ထားတဲ့စေတနာတိုင်းပြည်ပေါ်ထားတဲ့စေတနာပါလဲဆိုတော့ကျွန်တော်ကြောက်ပုံဝင်လေးမိမယ်ခင်ဗျားကကျွန်တော်ပုံဝင်လေကျွန်တော်မကြိုက်တာပုံဝင်လေပြောအပြန်လာစကားပြောလို့ရတယ်ကျွန်တော်ပုံဝင်လေပြောဒါဘုရုပ်ကောင်ကိုခင်ဗျားတို့ပို့ချင်တယ်ပို့လိုက်ပါ message ဒီပို့ပို့လိုက်ပါကျွန်တော်တို့စိတ်ခေါ်တာဖိုင်မထိုးမကြည့်မစေကြတာမဟုတ်ဘူးเนาะကျွန်တော်ကရှင်းရှင်းလေးဒီတိုင်းပြည်ခင်ဗျာတိုင်းပြည်အကျိုးပြုဖို့တကယ်တိုင်းပြည်ပေါ်မှာစေတနာရှိတယ်အကျိုးပြုဖို့ရှိတယ်တိုင်းပြည်ကောင်းစေချင်တဲ့ဆန္ဒရှိတယ်ဆိုရင်ကြောက်တွေ့ကြမယ်ကျွန်တော်စကားပြောကြမယ်ကျွန်တော်တို့တိုင်းပြည်မှာရှိတဲ့မိဘပြည်သူညီကောင်မောင်နှမအများကိုအရေးကြီးဆုံးကျွန်တော်တို့အချက်တစ်ချက်ကျွန်တော်တို့ဝေမျှကြရရှိတယ်ဒီပို့လေးမြင်ရင်လည်း share ပေးကြပါအခုချိန်မှာကန်းကုံအောင်မိုက်မဲ့မဲအောင်လိုင်အာနာယူတဲ့ခွေးစစ်တပ်ဟာကျွန်တော်တို့အခုတက်ခတ်ရေးနေရာဒီမှာဓာတ်ရုလက်နဲ့တွေကိုအသုံးချပြီးကျွန်တော်တို့ပြည်သူတွေကျွန်တော်တို့ PD ရဲ့ရဲဘော်တွေကိုတိုက်ခိုက်လာတာကိုကျွန်တော်တို့ကတွေ့ရတယ်ကျွန်တော်တို့ပြောချင်တာကဒီအခုလက်ရှိမင်းအွန်လိုင်းစစ်တပ်ရဲ့ဒီမယန်းရုပ်မာမှုအပေါ်မှာကျွန်တော်တို့ကနေပြီးမှပြန်လည်ပြင်ဆင်အကာအကွယ်နိုင်ဖို့အတွက်ကျွန်တော်တို့ဟာဒီစကားကိုမိဘပြည်သူများကိုကျွန်တော်တို့ကတတိပေးရခြင်းဖြစ်တယ်အဲ့တော့ကျွန်တော်တို့ဆိုလိုတာကဒီအခုဓာတ်ရုလက်နဲ့အခုတချို့တနေရာတွေမှာတိုက်ခိုက်တာကြီးလဲကျွန်တော်တို့ကြားသိနေရတယ်အဲ့တော့နောက်ဖြစ်လာမဲ့ဒီစစ်ပွဲတိုင်းစစ်ပွဲတိုင်းမှာလဲမင်းအွန်လိုင်းစစ်တပ်ဟာပြည်သူတွေကျွန်တော်တို့တိုင်းပြည်မှာရှိတဲ့လူထုတွေကိုသူတို့တက်ညာခြင်းမရှိတာတွေ့ရတယ်ဘသူတေငတေမိုင်းပြီးရောဆိုပြီးမှသူတို့ဓာတ်ရုလက်နဲ့ဆိုတဲ့လက်နဲ့အမျိုးစားတွေနဲ့ကျွန်တော်တို့ဘုံကျဲတာကျွန်တော်တို့မြေပြင်မှာဒီလက်နဲ့ကြီးတွေနဲ့ပစ်ခတ်တာတွေဒီဓာတ်ရုလက်နဲ့တွေကိုကျွန်တော်တို့ဂျုံတွေ့နေရပြီအဲ့တော့မိဘပြည်သူများဒါမျိုးတွေဂျုံလာတဲ့အခါမျိုးမှာကျွန်တော်တို့အခုဒီပြန်လဲကျွန်တော်တို့ကာကွယ်နိုင်ဖို့အတွက်တကယ်လို့ကိုကျွန်တော်တို့လက္ခဏာတစ်ခုပြခဲ့ရင်ကျွန်တော်တို့ဗီဒီယိုရဲဘော်ပဲဖြစ်ဖြစ်ပြည်သူတွေပဲဖြစ်ဖြစ်ကျွန်တော်တို့ဓာတ်ရုလက်နဲ့ဆိုတဲ့လက္ခဏာမျိုးပြခဲ့ရင်ကျွန်တော်တို့အင်ဂျင်အဝတ်စားတွေကိုချွတ်မယ်ကျွန်တော်တို့ရေရှိရင်ကျွန်တော်တို့ရေတွေပိုင်းနဲ့ကျွန်တော်တို့ခန္ဓာကိုယ်ဆက်ပြများများနဲ့ကျွန်တော်တို့ဆေးကြောတန့်စင်ပြီးမှကျွန်တော်တို့ကာကွယ်မယ်ပြီးကြတော့ကိုအိမ်မှာမွေးထားတဲ့ခွေးပဲဖြစ်ဖြစ်ဘလိုတိရစ္ဆာန်မျိုးပဲဖြစ်ဖြစ်ကိုယ်နဲ့မတူကျွန်တော်တို့ခေါ်ဆောင်သွားမယ်ဆိုရင်လည်းကျွန်တော်တို့ရပါတယ်ပြီးကြတော့ကျွန်တော်တို့ဟာအခုတိုင်းပြည်နဲ့ပြည်သူလူထုအတွက်ကျွန်တော်တို့ဟာတိုက်ပွဲဝင်နေရတဲ့အခြေအနေမျိုးမှာအာနာယူမဲအောင်လည်းစစ်တပ်ကအခုလိုမယန်းရုံမှလာခဲ့တာဖြစ်တယ်အခုကျွန်တော်တခုမှာကြားခြင်းနဲ့လိုင်းပေါ်မှာထာဝရအမေစုသမီးပါဆိုပြီးမှအမေစုပုံရိပ်တွေကိုအသုံးချ PDF ပုံရိပ်တွေကိုအသုံးချပြီးမှလိုင်းပေါ်မှာအလူခန္ဓာတွေလည်းကျွန်တော်တို့အများကြီးတွေ့ကြုံနေရတယ်အများကြီးလည်းရင်ဆိုင်နေရတယ် NUG ဖုန်းနံပါတ်ပါဆက်လက်မှတ်ရောင်းတာပါဆိုပြီးမှပေးပြီးမှ NUG ဖုန်းနံပါတ်ပါပေးပါတယ်ပေးနေတဲ့အနေထားမျိုးထိအောင်ဖြစ် NUG ဖုန်းနံပါတ်ဆိုတာအတုံးတန်ယုံကျွန်တော်တို့ဆက်သွယ်ရေးနေရာမျိုးမှာမရှိပါဘူးကျွန်တော်တို့တွေမှာလည်းကျွန်တော်တို့ NUG ဖုန်းနံပါတ်မရှိပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့စင်ကဲအထက်မှာရှိတဲ့အုတ်ချုပ်ရေးရန်ရအဆင့်မှာဆက်သွယ်မှုပဲရှိပါတယ်အဲ့တော့ပြည်သူများသတိထားကြပါအထူးသတိထားကြပါကျွန်တော်တို့ပြောချင်တာကအခုကျွန်တော်တို့ဒီရေတော်ပုံလက်တကန်းကျွန်တော်တို့ကအလိုအောင်မြင်မှုရနေတဲ့အခြေအနေမျိုးမှာပြည်သူများလည်းကျွန်တော်တို့နဲ့အတူပါဝင်ပူးပေါင်းကြပါကျွန်တော်တို့ဟာကျင်းထည့်ပြီးပြောနေတာမဟုတ်ပါဘူးအခုဓာတ်ရုလက်နဲ့အသုံးချနေမင်းအောင်လိုင်းစစ်တပ်ရဲ့ဒီရုပ်မှရိုင်းဆိုင်မှုဟာကျွန်တော်တို့တိုင်းပြည်အနာကလူမျိုးအနာကတည်းကလူမျိုးပြုံးပြီးအနာကလှုပ်ဆောင်ချက်တွေကိုကျွန်တော်တို့တားဆီးရပါမယ်လို့ကျွန်တော်တို့ပြောခြင်းနဲ့ရေတော်ပုံအောင်